ရှင်ဒီနေ့တင်ဆက်ပေးမယ့်တပတ်တွင်းပြည်ရင်းသတင်းတွေကတော့ရောင်းတိုင်းဒေသကြီးပါဝင်ပြည်နယ်တိုင်းဒေသကြီး၅ခုမှာဆက်ရုံအလုပ်ရုံများပြန်လည်လုပ်ကိုင်ခွင့်ပြုလိုက်တဲ့သတင်း။သတင်းချက်မှာ COVID-19 ရောဂါကာကွယ်ရေးလမ်းညွှန်ချက်တွေနဲ့ညီခက်ခွက်ွားနေထိုင်ကာရဝပြုရန်အမိန့်ညွှန်ကြားစာထုတ်ပြန်လိုက်တဲ့သတင်း။ဖလန်းစုပုံလေးစိတ်ကိုပထမဆုံးလေရင်စမ်းသက်စမ်းသက်နိုင်ခဲ့တဲ့တဲ့ဆပြူတရီမြို့မှာမဲယုံလုံးချုံရဲတာဝန်ထမ်းဆောင်မဲ့အထူးရဲ့တနန်းသားများကိုကျမရေးကောင်းမွန်စွာဖြင့်တနန်းစင်ခန္ဓာပြုလုပ်ခဲ့တဲ့တဲ့မွန်တိုမြို့မှာသတင်းကြော်ကာလာပြည်သူလူထုများကိုအထိတ်တလန့်ဖြစ်စေတတ်တဲ့မီရှူမီပန်းနဲ့ပြောင်းအိုးများရောင်းချမှုမရှိစေရအတွက်လိုက်လံစစ်ဆေးခဲ့တဲ့သတင်း။မင်္ဂလာပါရှင်ဝိုင်းသတင်းစီစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့အတွက်တပတ်တွင်းပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ရန်ကုန်တိုင်းဒေသကြီးအပါအဝင်ပြည်နယ်တိုင်းဒေသကြီး၅ခုမှဆက်ရုံအလုံးယုံလုပ်ငန်းများကိုပြန်လည်လုပ်ကိုင်ခွင့်ပြုလိုက်ပြီးဖြစ်ပါရစေ။အော်တိုဝါလာ25ရက်နေ့ရက်စွဲနဲ့ကျမိုင်းနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်လိုက်တာလည်းဖြစ်ပါရစေ။ကျမိုင်းဝန်ကြီးဌာနက COVID-19 ထိန်းချုပ်ကာကွယ်နိုင်ဖို့အတွက်ကိုကိုကျွမ်းမအပါရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်တွေအလုံးကို stay at home နေတိုင်းဖို့အမိန့်ညွှန်ကြားစာတရက်ထုတ်ပြန်ခဲ့ပါရစေ။အဲဒီကြေညာချက်မှာကုန်ကျန်းယူကုန်ကျန်းဖို့လုပ်ငန်းများနဲ့ဆက်ရုံအလုပ်ရုံတွေမှာလုပ်ကိုင်နေသူတွေကိုလည်းအော်တိုဘားလာ21ရက်နေ့ထိလုပ်ငန်းခွင်ဝင်ခွင့်မပြုပါကြောင်းပါရှိပါရစေ။ဒါအပြင်စတေမာလာအတွင်းကလည်းမွန်ပြည်နယ်ကမြို့နယ်2ခု၊မန္တလေးတိုင်းဒေသကြီးအတွင်းကမြို့နယ်3ခုပဲခူးတိုင်းဒေသကြီးကမြို့နယ်3ခုနဲ့အေရီတိုင်းဒေသကြီးကမြို့နယ်3ခုတို့ကို stay at home နေတိုင်းဖို့အမိန့်ကြေညာစာထုတ်ပြန်ခဲ့ပါသေးတယ်။လက်ရှိမှာအဆိုပါတိုင်းဒေသကြီးထဲမှာရှိတဲ့ဆက်ရုံအလုပ်ရုံတွေမှာလုံလောက်ကန်ကြသူတွေအနေနဲ့လုပ်ငန်းဝင်ပြန်လည်ဝင်ရောက်ခွင့်ပြုကြောင်းကျမိုင်းနဲ့အားကစားဝန်ကြီးဌာနကအမိန့်ထုတ်ပြန်လိုက်တာဖြစ်တယ်လို့သိရပါတယ်ရှင်။COVID-19 ကရောဂါဖြစ်ပွားနေချိန်မှာလူအများစုဝေးသွားရောက်ကြောတာကြောင့် COVID-19 ကူးစက်ပြန့်ပွားနိုင်ခြေရှိတဲ့အတွက် COVID-19 ညွှန်ကြားချက်နဲ့အညီခက်ခွက်ခွာနေတိုင်းဖို့အမိန့်ညွှန်ကြားစာထုတ်ပြန်လိုက်ပါတယ်။အော်တိုဘလာ28ရက်နေ့ကကျမကြီးနဲ့အကစားဝန်ကြီးဌာနကအခုလိုထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။အဆိုပါကြောကြတဲ့လူအများစုဟာကျန်းမာပြီးတော့အသက်ငယ်ရွယ်တဲ့သူတွေဖြစ်ကြပေမဲ့လည်းရောဂါလက္ခဏာမပြဘဲနဲ့ COVID-19 ပိုးကူးစက်နေသူများဖြစ်နိုင်တဲ့အပြင်ကြောခံတဲ့သူတွေဟာလည်းအသက်ရွယ်ကြီးပြီးတော့ရောဂါခံတမျိုးမျိုးရှိနိုင်တာကြောင့်လူကိုယ်တိုင်သွားရောက်ရွေ့တော်သကောင်းကြောခြင်း၊ကာရဝပြုခြင်းစတာတွေကိုတတ်နိုင်သမျှရှောင်ကျဉ်သင့်တယ်လို့ထုတ်ပြန်ချက်တွေထဲမှာပါရှိပါတယ်။ဒါအပြင်လူကိုယ်တိုင်သွားရောက်ခြင်းမရှိဘဲနဲ့အိမ်နိုင်ရာရောက်ပို့ဆောင်သောဝန်ဆောင်မှုနဲ့ကရော့ပစ္စည်းများပေးပို့ပြီးကရော့ပါကလည်းထိုပစ္စည်းများမှတစ်ဆင့် COVID-19 ရောဂါပိုးကူးစက်ခံခြင်းမရှိစေရေးအတွက်သတိပြုကြစေလိုရလို့လည်းဆိုပါတယ်။အစားအသောက်မဟုတ်တဲ့ကရော့ပစ္စည်းများကိုကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့လမ်းညွှန်ချက်တွေနဲ့အညီပို့သက်တန့်စင်ခြင်းတွေကိုဆောင်ရွက်ကြဖို့လည်းတိုက်တွန်းနှိုးဆော်ထားပါတယ်ရှင်။ချင်းပြည်နယ်ရဲ့ပထမဆုံးလေဆိပ်ဖြစ်တဲ့ဖလန်းမြို့နယ်စုပုံလေဆိပ်ကိုအော်တိုဘလာ29ရက်နေ့မနက်10:30မိနစ်30အချိန်ကမြမမျိုးသားလေဆောင်လိုင်းပိုင်း ATR 72လေယာဉ်အောင်မြင်စွာပြန်တန်းဆင်းသက်နိုင်ခဲ့တယ်လို့နိုင်ငံတော်သမ္မတရုံးကသတင်းထုတ်ပြန်လိုက်ပါတယ်အဆိုပါလေရင်ကွင်းဆောက်လုပ်ပြီးစီးချိန်ကာလကလည်းပထမအချိန်ဆင်းသက်ခဲ့ဘူးပဲမယ်ကွင်းစစ်ဆေးဖို့သာပြန်တန်းခဲ့ရတာဖြစ်ပါတယ်
စုပုံလေးစိမ့်ဟာပင်လယ်ရေမျက်နှာပြင်အထက်ပေး6000မှာတည်ရှိပြီးတော့လေရင်ပြေးလန်းရှိ6000ပေးအကျယ်ပေးတရားရှိကဖလန်းမြူနယ်မှာရှိတဲ့မြေက 1289.5 ရေကမှာစီမံကိန်းငွေကျပ် 32.36 ဘီလီယံနဲ့အမေရိကန်ဒေါ်လာ 1.19 သန်းအကုန်ကျခံကတည်ဆောက်ခဲ့ရလဲဖြစ်ပါတယ်နိုင်ငံအစိုးရမှတောင်တန်းထူထပ်ပေါ်များပြီးတော့သွာလာရခက်ခဲတဲ့အချင်းပြည်နယ်ကိုသွာလာရေးလွယ်ကူစေဖို့ဒေသခံပြည်သူများလမ်းမဆက်သွယ်ရေးအဆင်ပြေချုံးမွေပြီးတော့လူမှုရေးကျန်းမာရေးအုပ်ချုပ်ရေးကိစ္စရပ်များစီးပွားရေးကုန်သွယ်ရေးခီးသွာလာရေးလုပ်ငန်းများနဲ့အရေးပေါ်ကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်နိုင်ဖို့အတွက်တည်ဆောက်ခဲ့တာလည်းဖြစ်ပါတယ်အခုလိုလည်ရင်စမ်းသပ်စဉ်သက်တာကိုဒုတိယသမ္မတဦးဟင်နရီဗန်တီယူကလည်းတက်ရောက်ကြည့်ရှုခဲ့တယ်လို့သိရပါတယ်ရှင်2020ပြည်နှစ်နှုန်းဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ်ပါတီစုံဒီမိုကရေစီထူထူရေးကောက်ပွဲမှာမဲယုံလုံးချုပ်ရင်းတာဝန်ထမ်းဆောင်ရတဲ့အတွက်အထူးရဲများအဖြစ်တာဝန်ပေးရပြီးတော့တင်နန်းပို့ချခဲ့ရာနေပြီးတော့ပြည်ထောင်စုနယ်မြေစပြူသီရီမြို့နယ်အထူးရဲတင်နန်းသားများကိုကျန်းမာရေးကောင်းမွန်စွာနဲ့အော်တိုဘာလ28ရက်နေ့မနက်9နာရီအချိန်ကတင်နန်းဆင်ပွဲပြုလုပ်ခဲ့လို့သိရပါတယ်အဆိုပါအထူးရဲတင်နန်းကိုစပြူသီရီမြို့နယ်ဒနာသီတီရပ်ကွက်မှာရှိတဲ့အမှတ်9အခြေခံပညာထက်တန်းကျောင်းမှာအော်တိုဘာလ10ရက်နေ့မှစတင်ပြီးတော့ကံသွင်းပို့ချခဲ့ခြင်းဖြစ်ကတင်နန်းသား45ဦးအရန်2ဦးတို့ကိုတက်ရောက်ခဲ့ကြပါတယ်တနန်းနေ့ပြအရာရှိ6ဦးတို့မှဘာသာရပ်4ခုကိုတင်နန်းပို့ချခဲ့ပြီးတော့ကျမကြီးနဲ့အကစားဝန်ကြီးဌာနရဲ့ COVID-19 ရောဂါကူးစက်ပြန့်ပွားမှုမရှိစေရန်လမ်းညွန်ချက်တွေနဲ့အညီတနန်းသားများကိုကိုယ်ပူချိန်တိုင်းတာစစ်ဆေးခြင်းနဲ့ကျမကြီးအခြေအနေကိုနေ့စဉ်စောင့်ကြပ်ကြည့်ရှုပေးခြင်းများဆောင်ရွက်ခဲ့တယ်လို့သိရပါတယ်တနန်းတက်ရောက်နေစဉ်ကာလအတွင်းမှာတနန်းနီးပြများအုပ်ချုပ်သူများနဲ့တနန်းသားများကိုအာခေါင်တိုးပတ်နှာခေါင်တိုးပတ်များရယူပြီးတော့သက်ဆိုင်ရာဆေးရုံမှာစစ်ဆေးရာ COVID-19 ပိုးတွေ့ရှိခြင်းမရှိကြောင်းကိုလည်းသိရပါဗျ။အခုလိုစပြူသီရီမြို့နယ်အထူးရဲတနန်းစံပွဲမှာတော့မြို့နယ်ရဲတပ်ဖွဲ့မှရဲမှုမြင်နိုင်ကတနန်းစင်းကွန်ပျူတာစကားပြောကြားခဲ့ပြီးတော့ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးအောင်စောမင်းဒုတိယရဲမှုမြင့်လွင်နဲ့သက်ဆိုင်ရာရဲစခန်းမှုများမြို့နယ်မိသက်တပ်ဖွဲ့မှများနဲ့တာဝန်ရှိသူများအထူးရဲတနန်းသားများတက်ရောက်ခဲ့လို့သိရပါတယ်ရှင်မြမရွေရသတင်းကျမီထုံးပွဲတော်ကာလာရောက်ရှိလာတော့မှဖြစ်တဲ့အတွက်ပြည်သူလူထုကိုအထိတ်တလန့်ဖြစ်စေတဲ့မီရှူမီပန်ပြအိုးများရောင်းချမှုမရှိစေရေးကို Skyline ဒေသကြီးဝန်တော်မျိုးနဲ့မြို့မဆေးနဲ့မြို့ပေါ်ရက်ကွက်မှာရှိတဲ့အိမ်ဆေးဆိုင်များကိုဌာနဆိုင်ရာတာဝန်ရှိသူများကအော်တိုဘာလ29ရက်နေ့မနက်8နာရီချိန်ကလိုက်လံစစ်ဆေးခဲ့တယ်လို့သိရပါဗျ။အခုလိုစစ်ဆေးရမှာတော့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်ရဲတပ်ဖွဲ့မြို့နယ်စီးပင်းတရားရေးကော်မတီမိသက်ဦးစီးဌာနနဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတို့မှတာဝန်ရှိသူများကစီးပင်းတရားမြို့မှဈေးမှာရှိတဲ့ကုန်စုံဆိုင်များနဲ့မြို့ပေါ်ရက်ကွက်အတွင်းမှာရှိတဲ့အိမ်ဆေးဆိုင်များမှာပြည်သူများကိုအနေရဖြစ်စေတတ်တဲ့မီရှူမီပန်ပြောင်းအိုးများရောင်းချမှုရှိခြင်းမရှိခြင်းတို့ကိုလိုက်လံစစ်ဆေးခဲ့ပါတယ်မကြမီကာလမှာသတင်းကျမီထွန်းပွဲတော်ကာလရောက်ရှိလာတော့မှာဖြစ်တဲ့အတွက်မီရှူမီပန်ပြောက်အိုးများပီတိပေအိုးများပြည့်လွတ်ခြင်းဖောက်လွတ်ခြင်းတို့ကြောင့်ရဟန်းရှင်ပြည်သူများတက်ကြီးရွယ်အိုးများအထိတ်တလန့်ဖြစ်ရခြင်းမတမာသူများရဲ့အမောက်ဖြစ်အနောက်ရှက်များဖြစ်ပေါ်နိုင်ခြင်းနဲ့မိဘအနေနဲ့စိုးရိမ်ရခြင်းတို့ကြောင့်ရောင်းချခြင်းမပြုကြရန်အသိပညာပေးပြောကြားပြီးတော့ဆိုင်ရှင်များကိုသိရှိလိုက်နာအောင်မှာဖြစ်ကြောင်းလက်မှတ်ဝန်ခံရေးချိုးခြင်းတို့ကိုဆောင်ရွက်ခဲ့လို့သိရပါတယ်ဒါအပြင်ဆိုပါပူပေါင်းစစ်ဆေးရေးဖွဲ့အားဆိုရင်တော့ COVID-19 ကာလစားတောက်ဆိုင်များနဲ့လက်ပိတ်ဆိုင်များမှာဆိုင်ထိုင်စားတောက်ခြင်းရှိမရှိ take away parcel စနစ်နဲ့ရောင်းချခြင်းရှိမရှိနဲ့ကျမကြီးညွှန်ကြားချက်များအတိုင်းလိုက်နာဆောင်ရွက်ခြင်းရှိမရှိတို့ကိုတပါးတည်းကွင်းစွန့်စစ်ဆေးခဲ့တယ်လို့သိရပါတယ်ရှင်ဒီကနေ့ဝိုင်းသတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဝိုင်းသတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းအကြောင်းအရာများကိုတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးပဲကျမ်းမာရှင်လန်းကြပါစေရှင်